ဆရာအင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါโอเคတော့ဒီဘက်ပြည်သူ့မှပြည်သူ့တို့ program အတွက်မေးခွန်းလေးတွေပြင်ဆင်ထားပါတယ်ဆရာကြီးမေးခွန်းပြုပါခင်ဗျာဟုတ်ကဲ့ပါစပါโอเคပါဆရာကြီးအခုဆိုလို့ရှိရင်ပေါ့နော်ဒါစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ပြည်သူတွေစိတ်ပူနေပါတယ်ခင်ဗျအထူးသဖြင့်ပေါ့နော်လူငယ်တွေအနေနဲ့အတော့ကိုစိုးရိမ်နေတဲ့ကိစ္စဖြစ်ပါတယ်ဒါနဲ့ပတ်သက်လို့ဆရာကြီးအနေနဲ့ဘာများပြောချင်လဲခင်ဗျရေစုံတော့စစ်မှုထမ်းဥပဒေဆိုတဲ့ဟာဥပဒေတော့မဟုတ်ဘူးကြတာနော်မတ္တကတော့သူကတရားဝင်တဲ့သူကနော်ရွေးကောက်တင်မြှောက်ထားပြီးပြည်သူလက်ခံတဲ့သူကမှဥပဒေပြုခွင့်ရှိတာဆိုတော့ဒါကဥပဒေမဟုတ်တာအကြမ်းဖက်မှုတစ်ခုပဲဒါကတော့အကြမ်းဖက်မှုတစ်ခုပဲတနိုင်ငံလုံးကိုအကြမ်းဖက်ခြင်းပဲလို့ဒါကျွန်တော်တော့ဟိုပြောခြင်းနဲ့အဖြစ်လို့လဲဆိုတော့လူတိုင်းလူတိုင်းနိုင်ငံမှာရှိတဲ့လူတိုင်းလူတိုင်းနဲ့ဆိုင်နေဒေသတိုင်းဒေသတိုင်းနဲ့ဆိုင်နေနော်အကြမ်းဖက်မှုတစ်ခုလို့ကျွန်တော်ပြောချင်သူတို့ရဲ့အကြမ်းဖက်လာမှုကိုကျွန်တော်တို့ကမလိုက်နာပဲစန့်ကျင်ကြရမှာပဲဆိုတာအဲဒါအရင်ဆုံးတော့ပြောချင်တယ်တေချာစနစ်တကျကျွန်တော်တို့ဒါကိုဟိုတုံ့ပြန်မှုလို့လည်းလို့အဲကျွန်တော်မြင်တယ် NUG အနေနဲ့လည်းဒါကိုတေချာစနစ်တကျလုပ်နေဆိုတော့ NUG ကအဒီဟာကိုခုနလိုဟို statement ဒါနဲ့ပတ်သက်ပြီးထုတ်ခဲ့တာကိုတချို့လည်းဟိုဝေဖန်တာရှိတယ်ကျွန်တော်တို့ဒါကိုစနစ်တကျလုပ်နော်ကျွန်တော်တို့ NUG ကဧတုံးကမှဖြစ်ကလက်ဆန်အလုပ်မလုပ်ကျွန်တော်တို့ခြေလှမ်းမမှားအောင်ကျွန်တော်တို့ကတတိထား NUG ကခြေလှမ်းမှားလို့မရမှန်မှန်နဲ့နော်ဒါကိုတည်တည်ချာချာတုံ့ပြန်နိုင်ဖို့နဲ့ကင်တွယ်နိုင်ဖို့အရေးကြီးတယ်လို့ကျွန်တော်တို့တွေသုံးသပ်ထားပြီးတော့ဒါကိုကျွန်တော်တို့တိကနေက NUG ရဲ့ဒီလုံကာမှာရောကက်ဘိနက်မှာရောနော်ကျွန်တော်တို့တွေအဲဒီ inter ministry ရဲ့မှာရောဒါအသေးချာကိုကျွန်တော်တို့ဓာတ်တွေဆွေးနွေးနေတယ်ဒါနဲ့ပတ်သက်ပြီးဖြစ်နိုင်ခြေတွေဘာတွေရှိတယ်လဲဆိုတာတွေလည်းပေးချတာကိုကျွန်တော်တို့တွေ့ချက်အားလုံးသိတဲ့အတိုင်းပဲဒါနဲ့ပတ်သက်ရင်တကယ်တော့သူတို့ကပြောသလိုပေါ့နော်ဒါဖြစ်နိုင်ခြေတွေကလူငယ်တွေအနေနဲ့အဲဖြစ်နိုင်တာအခုလိုမျိုးပေါ့နော်အဲဟို PDF တွေသူတို့က ERO တွေတဲ့ဟိုဝင်တာတွေလည်းဖြစ်နိုင်တယ်နော်ခုနအကြမ်းဖက်အဲတတ်သေးကိုဝင်လာလည်းဖြစ်နိုင်တယ်ဓမ္မမဟုတ်ခုနအလိုရှောင်နေတာတွေအဲဒါလည်းဖြစ်နိုင်တယ်နောက်ဓမ္မမဟုတ်စောစောပြောလို့ပေါ့နော်အဲဒါလည်းပတ်သက်ပြီးတော့ uprising ပေါ့နော်ဒါကိုတပိတ်မှောက်ပြီးတော့တိုက်ပွဲဝင်လာလည်းဖြစ်နိုင်တယ်နောက်ဓမ္မမဟုတ်လည်းစောစောလိုအဖန်ခံရတာတွေပဲလည်းဖြစ်နိုင်တယ်ပေါ့နော်ဒါအပြင်မိသားစုတွေကိုလည်းဒုက္ခပေးနိုင်တယ်နော်ဒါနဲ့ပတ်သက်ပြီးငွေရေးကြေးရေးပြဿနာတွေဖြစ်နိုင်တယ်နော်အဲခုနအလိုကြက်တဲတွေဖြစ်နိုင်တယ်ဒါအပြင်တကယ်တမ်းတော့အခုဆိုရင်ဒါအလုံးတွေ့နေပြီเนาะဟို business တွေပေါ့เนาะလုပ်ငန်းတွေကိုတွားပြီးထိခိုက်တာပေါ့เนาะစီးပွားရေးလုပ်ငန်းတွေကိုထိခိုက်နိုင်တယ်ဟိုပေါင်းဆိုတော့လူတွေကအလုပ်မသွားရတော့ဘူးအလုပ်မသွားနိုင်တော့ဘူးပေါ့เนาะဆိုတော့အဲ့အမျိုးလူစားအရင်အမြစ်တွေရော့သွားမယ်ဆိုတော့ဒါတွေကိုလည်းကျွန်တော်တို့စဉ်းစားနေတယ်ဒါအပြင်ခုလိုမျိုးပေါ့လို့ဒါတကြောင်ခုန displace လူတွေရွေ့သွားမှာတွေအတွက်လည်းကျွန်တော်တို့ data တွေကိုစဉ်းစားနေတယ်เนาะအော်ဒီဟာဒီလူတွေကိုဘယ်လိုမျိုးအလုပ်အကိုင်တွေရှာပေးမလဲဒီလူတွေအတွက် sustainable ဖြစ်တဲ့เนาะ income generation เนาะ job creation ဘယ်လိုလုပ်ဒါတွေပါကျွန်တော်တို့အသေးစားစဉ်းစားနေတယ်။နောက်တိုင်းရင်းသားအဖွဲ့အစည်းတွေနဲ့အဖွဲ့ချင်းတစ်ဖွဲ့ချင်းစီနဲ့ကျွန်တော်တို့တိုက်မင်းနဲ့ဆွေးနွေးတယ်เนาะနောက်ဒီမြေပြင်မှာရှိနေတဲ့လူတွေရဲ့အတန်တွေကိုနားထောင်တယ်။နောက်ကျွန်တော်တို့ဒီကျွန်တော်တို့မှာရှိနေပြီးသားချိတ်ဆက်ပြီးသားခုနကလို့ပြောပေါ့เนาะတပိတ်အဖွဲ့တွေလူမှုလူဒန်းစားအခွင့်အစည်းတွေနဲ့ကျွန်တော်တို့တိုင်ပင်ပြီးတော့ဓာတ်တွေကိုစီစဉ်ဆောင်ရွက်နေ။အဲဒါကြောင့်ကျွန်တော်တို့ကခြေလှမ်းကိုကျွန်တော်မမာဘူးမှန်အောင်နဲ့ဒီအခုလိုမျိုးဖြစ်ပေါ်လာတဲ့အပေါ်မှာအခြေခံပြီးတော့ကျွန်တော်တို့က threat ကို opportunities ဖြစ်ပြောင်းနိုင်အောင်เนาะအခုလိုမျိုးတရားဖြစ်လာတဲ့ဒါ challenges ပဲ။ဒါကျွန်တော်တို့ရင်ဆိုင်ရတဲ့ challenges အဲဒီစိန်ခေါ်မှုကိုကျွန်တော်တို့ကဒါကိုကျွန်တော်တို့အတွက်အခွင့်အလန်းဖြစ်အောင်အောင်မြင်ရေးအတွက်တွန်းအားဖြစ်အောင်အခုကျွန်တော် revolution မှာဒါအောင်မြင်နေတာခုချင်းအားလုံးသိရတဲ့အတိုင်းပဲအခုဆိုရင်နေမြေထိန်းချုပ်မှုတွေပိုများလာတယ်နော်စကားစကြဆုံးနေတယ်နော်ဟိုခုနကမြို့တွေလည်းအခုအရင်နဲ့ဆိုင်ရင်ဒါဟို displace နဲ့ပတ်သက်ရင်ဟိုရွေ့တာနဲ့ပတ်သက်ကျွန်တော်တို့လည်းကျွန်တော်တို့ AI နေပြီးတော့မနေနိုင်တော့မနေလို့မရလို့ AI နေထွက်ခဲ့ကြတာအဲ့လိုထွက်ခဲ့ကြတာဒါ2021တုန်းကကျွန်တော်တို့ထွက်ခဲ့ကြအခု2024မှာဒါကြောင့်အဲ့ဒီလိုမျိုးတွေအခုရွေ့တာတွေထွက်ရတာတွေဖြစ်နိုင်တယ်။
ဆိုတော့ဒီလိုမျိုးဖြစ်လာဒါပေမဲ့ဒါအရင်နဲ့မတူတော့အခုဆိုရင်ကျွန်တော်တို့နဲ့တိုင်းရင်းသားတွေအဖွဲ့အစည်းတွေနဲ့အားလုံးတော်လိုင်းအဖွဲ့အစည်းတွေအားလုံးကသဘောတူညီချက်ဘုံသဘောတူညီချက်ရှိနေပြီသားအတူတူလက်တွဲပြီးအလုပ်လုပ်နေပြီသားနောက်အရင်တော့လည်းမဟုတ်ပဲကိုယ်ပိုင်မြေတွေကိုယ်ပိုင်ဒေသတွေကိုယ်ပိုင်စီမံခန့်ခွဲနေတာတွေရှိပြီးသားဖြစ်တဲ့အတွက်ဒါကိုကြော့လွှားဖို့အတွက်မခက်တဲ့အပြင်ရာဟုခွင့်ကောင်းတစ်ခုအနေနဲ့ယူပြီးတော်အားတစ်ခုအနေနဲ့ယူပြီးတော့ဒါကိုကျွန်တော်တို့တော်လှန်ရေးအတွက်အားကောင်းအောင်လုပ်ပြီးတော်လှန်ရေးအမြန်ဆုံးအဆုံးသတ်အောင်လုပ်နိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်တယ်။အဲ့လိုလုပ်နိုင်ဖို့အတွက် NUG နဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့အခုဒီမှာရှိနေတဲ့လူထုလူသားစားအဖွဲ့အစည်းတွေအားလုံးနဲ့တိုင်ပင်ညှိနှိုင်းပြီးတော်လှန်ရေးအမြန်ဆုံးပြီးရေနော်ဒီအကြမ်းဖက်မှုကိုတနိုင်ငံလုံးအကြမ်းဖက်မှုတစ်ဖက်ကဖန်တီးလာတာကိုကျွန်တော်တို့ကအခွင့်ကောင်းတစ်ခုယူပြီးတော့တော်လှန်ရေးအဆုံးသတ်နိုင်မှုပြင်ဆင်နေတယ်လို့ကျွန်တော်တို့ပြည်သူလူထုကိုပြောခြင်းနဲ့ပြည်သူလူထုကိုဟိုဒါနဲ့ပတ်သက်ပြီးတော့အသေးအချာခေါင်းအေးအေးထားပြီးရင်ဆိုင်မှုဒါကိုတိုက်ပွဲဝင်မှုလည်းတိုက်တွန်းခြင်းဒါနဲ့ပတ်သက်ရင်ဘယ်မှာနေသင့်လဲဘာလုပ်သင့်လဲဆိုတာအသေးချာစဉ်းစားနော်အသေးချာစဉ်းစားပါအခုချိန်မှာလူထုတိုက်ပွဲနဲ့စီရေးတိုက်ပွဲကိုပေါင်းစပ်နေတဲ့အချိန်ဖြစ်တယ်ဆိုတော့ဒါဟာလူထုတိုက်ပွဲအတွက်တွန်းအားတစ်ခုဖြစ်တယ်လူထုတိုက်ပွဲဝင်နိုင်မှုတိုက်ပွဲဝင်ဖို့အတွက်အပြင်းစင်ကြရမယ်ပြင်းစင်နေတယ်အဲ့ဒီအချိန်နဲ့ဆိုတော့စီရင်နဲ့ပေါက်ဆက်လိုက်ရင်ဒေါ်လာကြီးဟာဆိုတော့ကျွန်တော်တို့2024ကိုအဆုံးတတ်ဖို့ဆိုတဲ့ဟာပို့ပြီးအကောင်းလာမယ်လို့ကျွန်တော်တို့မြင်ပါတယ်လို့ဒါကိုကျွန်တော်ပြောချင်တယ်နောက်ခုနကလို့ပြင်းစင်မှုတွေအနေနဲ့လည်းကျွန်တော်တို့လုပ်နေတယ်နော်ခုနကဒိုင်းသားအဖွဲ့အစည်းတွေအနေနဲ့ကျွန်တော်တို့တိုင်ပင်ဆွေးနွေးနေတာရှိတယ်ဒါလည်းပတ်သက်ပြီးအားလုံးလည်းသိပြီးသားပါနော်ဒီဟာမတိုင်ငင်နဲ့ကဒီရှမ်းမြောက်မှာဆိုရင်အလုတ်ခေါ်တာတွေရှိတယ်နော်အဲ့ဒါကိုအလုတ်တွေခေါ်ပြီးခုလည်းအလုတ်တွေကျွန်တော်တို့စတင်ပြီးခံထားနေပြီဖြစ်တယ်အဲ့လိုနေရာမျိုးမှာကျွန်တော်တို့သွားပြီးတော့နေထိုင်ပြီးတော့ဒေါ်လာရေးနဲ့အတူတူအလုတ်လုပ်လို့ရတယ်နော်ဒါအပြင်အခုကျွန်တော်တို့ရဲ့ထိန်းချုပ်ဒေတာတွေမှာလည်းဒါအလုတ်လုပ်လို့ရတယ်နောက်အခုလည်းဟိုဟာတွေမီဒီယာတွေထဲမှာလည်းတွေ့နေရတယ်နော်သက်ဆိုင်ရာအဖွဲ့အစည်းဒီတွေကလည်းသူတို့ recruitment တွေလုပ်နေတာပေါ့နော်လူအင်အားတွေဖြည့်ခြင်းတွေအားဖြင့်ရှိတယ်ဆိုတော့အဲ့ဒါတွေထဲမှာလည်းပါဝင်လို့ရတယ်။နောက်ကိုခုနကကိုနေရာမှာကိုနေပြီးတော့ကိုဒေတာပေါ့လေအဲ့ဒီကိုအိမ်တော့နေဒီမှာနေလို့ရတယ်။ဒါပေမဲ့ကိုဒေတာမှာနေပြီးတော့သောသောကပြောတဲ့လူလူတိုက်ပွဲဆွံ့နွဲဖို့တဲ့ပြင်ဆင်တာတွေလည်းလုပ်လို့ရတယ်လို့ဟိုဆရာတော့ဒါပြောခြင်းနဲ့ဒါနဲ့ပတ်သက်ပြီးတော့ NUG အနေနဲ့ရောအဲ့ဒါအဖွဲ့အစည်းတွေအနေနဲ့ရောအခုဆိုရင်ဒါဟိုကာလာလတ္တတို့ပါတို့ပကတိညာတာတွေလည်းရှိနော်အဲနောက်ကနာ PDF တရားကျင်ညာရရှိတယ်ရန်ကုန် PDF ဖွဲ့စည်းတည်တည်ပေါ့နော်မြို့နယ်တွေစကိုင်းတို့မကွေးတို့ဘက်ကမြို့နယ်တွေအနေနဲ့ကျင်ညာပြီးဆောင်ရွက်နေရရှိတော့ဒါနဲ့ပတ်သက်ပြီးအားလုံးကပြည်သူပေါ့နော်အခုကဒါကအသိတဲ့အတိုင်းပဲကျွန်တော်တို့ပြည်သူတော်လှန်ရေးပြည်သူအားနဲ့ဒါတွေကိုကျွန်တော်တို့တွေအားအဖြစ်ပြောင်းပြီးတော့အောင်မွေးခံရမှာဖြစ်တယ်လို့ကျွန်တော်တို့ပြောခြင်းနဲ့နောက်တစ်ဖက်ကဒီသူတို့အကြမ်းဖက်လာတာနဲ့ပတ်သက်ရင်ပြည်သူစစ်ကိုပြည်သူမပါပဲတိုက်လို့မရပါဘူးပြည်သူစစ်ကိုပြည်သူမပါပဲဖန်တီးလို့ကိုမရတည်ကြတယ်เนาะဒါကြည့်လိုက်မယ်ဆိုရင်အခုထားပါတော့เนาะ54တန်းမှာတန်း50ကျော်ကပြည်သူဒီတော်လိုက်ရင်းနဲ့အတူရှိနေတာသူတို့ဘယ်လိုနည်းနဲ့မှအောင်မြင်တဲ့ပြည်သူစစ်ကိုသူတို့အားကြောင်းထဲမှာဖွဲ့စည်းနိုင်ကြအောင်မရှိဘူးလို့ဆရာတော်ဒီနံပါတ်1နဲ့ပတ်သက်ပြီးအခုကမေခွန်းနဲ့ပတ်သက်ပြီးတော့ဗောနော်ဒီမေခွန်းနဲ့ပတ်သက်ပြီးဆရာတို့ NUG အနေနဲ့ဒါကိုစနစ်တကျစီမံခန့်ခွဲပြီးတော့နေပါတယ်နိုင်ငံတကာကိုလည်း international ကိုလည်းအားလုံးသိပြီးသားပါကြီးညာချက်လက်ထုတ်ပြီးသားဒါနဲ့ပတ်သက်ပြီးစနစ်တကျเนาะဒါကိုချိတ်ဆက်ပြီးတော့နိုင်ငံတကာကိုလည်းပဲဒီတင်းစကားရောဒါနဲ့ပတ်သက်ပြီးတော့ကူညီဆောင်ရွက်ဖို့အတွက်ကိုကျားတို့တွေချိတ်ဆက်ပြီးဆောင်ရွက်နေတယ်နောက်ဒီမှာတတိထားမှာတော့ခုနလိုပေါ့เนาะဒီလုံခြုံရေးကိုလည်းတတိထားအဲ့ဒါသူတို့ဘက်ကနေပြီးတော့ဆရာတို့ဘက်ကိုဟိုတလန့်နေသူချိုတွေထည့်နိုင်တယ်ဒီလုံခြုံရေးကိုလည်းတတိထားမှာဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့အားလုံးဆွေးနွေးညှိနှိုင်းတိုင်ပင်ထားတာရှိတယ်နော်အဲ့အပြင်တကယ်လို့လိုအပ်ရင်လိုအပ်တယ်လို့ပေါ့နော် settlement နေပေါ့နော်ဒါခုနကလိုဟိုရွှေ့ပြောင်းပြီးနေထိုင်မှုတွေအတွက်လည်းပဲအဲ season ဆောင်ရွက်နေရတယ်ရှိတယ်လို့ဆရာအနေနဲ့ကြေညာခြင်းပါတယ်
โอเคว่าเสียคุณลูกพี่เป็นส่วนของพี่จ้าไปแล้วจิ้วจะมาเลยเสียแล้วมีคนทุกคนนี่เนี่ยเราปนเสียก่อนหน้านี้ปัตตาลูเลยปนปีดูยาส่วนนี้จะสิเลยแล้วช่วยเลยปนได้บินเที่ยวยาเรื่อยด้วยเป็นสมุนไพรวิปันนี่อะไรสิปนถ้าเนี่ยปัตตาลูเสียนี่เนี่ยปัญญาเพื่อนจ้าลูเลยเห็นไหมก่อนหน้านี้ปัตตาบีโรเสียเปียวเองเนาะตัวหูโซนลงก็รอเส้นอาบุลูတဏှာချင်းစီစဉ်းစားတာလဲစဉ်းစားဖို့လိုပါတယ်တစ်ခုချင်းစီတဏှာချင်းစီတရားရာခိုင်နှုန်းအောင်မြင်မှုအတွက်လဲစဉ်းစားဖို့လိုပါတယ်ဆိုတော့ဒါပေမဲ့စောစောကပြောလို့ပေါ့နော်ဒီစုံလုံးစဉ်းစားရမှာဖြစ်တယ်ဘာလို့ဆိုတော့ကျွန်တော်တို့နိုင်ငံမှာအားကောင်းနေတဲ့နေရာတွေလူရင်အားပစ္စည်းရင်အားခုနကလက်နက်အား firing power ဓာတ်ရီအားကောင်းတဲ့နေရာတွေရှိတယ်လို့အားနဲ့မပြည့်စုံတဲ့နေရာတွေလည်းရှိတယ်ဆိုတော့ဒါပေမဲ့ဒီစုံလုံးကိုစဉ်းစားရတယ်ကျွန်တော်တို့ကတနိုင်ငံလုံးစွာတော်လှန်ရေးလုပ်နေတာဖြစ်တဲ့အတွက်စုံလုံးစဉ်းစားဖို့လိုတယ်နော်အဲအကြောင်းဒါကိုစဉ်းစားပြီးတော့လုပ်နေတာဖြစ်တယ်ကော်လင်းအနေနဲ့လည်းပဲလုံးဝကြီးဒါအခုဟာရှုံးသွားတာကြဆုံးသွားတာမဟုတ်နော်ကော်လင်းကိုခုနကလိုတိုက်ပွဲရလဲဆက်ပြီးတော့ဖြစ်နေတာပဲနော်တိုက်ပွဲတိုက်နေတာပဲဒါကစစ်ရေးရဲ့သဘောတရားတွေလည်းရှိမယ်လို့ဆရာမြင်တယ်ကျွန်တော်အနေနဲ့တော့ဒါကဟိုကာကွယ်ရေးဝန်ကြီးဌာနကာကွယ်ရေးအနေနဲ့မဟုတ်ပေဘူးဆိုတော့အတိအကျတော့ကျွန်တော်ဒီအရာတွေနဲ့ပတ်သက်ပြီးတော့မဆွေးနွေးခြင်းဘူးဒီမှာကျွန်တော်အကြံပြင်းပြောရရင်ကျွန်တော်တို့ရဲ့ဒီဒေတာကိုကျွန်တော်တို့ဦးစီးဦးဆောင်လုပ်ပြီးတော့တိုက်ပွဲဝင်နေတာကကချင်ရောเนาะ ABSDF လို့ရောเนาะစီရေးခေါင်းဆောင်တွေစီရေးကျွမ်းကျင်သူတွေနဲ့စီအဖွဲ့တွေကတိုက်ပွဲဝင်နေတာဖြစ်တယ်เนาะဒီမှာစောစောကပြောလို့အကြအရှုံးနေစောစောကလို့အဆုံးရှုံးနေနဲ့စဉ်းစားပြီးတော့ဒါလုံးလုံးနေတာဖြစ်တယ်တနိုင်ငံလုံးစာဒေတာလုံးစာခြုံငုံပြီးစဉ်းစားပြီးအလုပ်လုပ်နေတာဖြစ်တဲ့အတွက်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့အများကြီးပြောစရာအဝေးပန်းစရာမရှိဘူးလို့ကျွန်တော်တော့မြင်တယ်เนาะဒါတက်တာဆုတ်တာနောက်ပြီးကျတော့ခုနကပြောလို့ပေါ့နော်မလို့အဖင်းနဲ့ကျွန်တော်တို့လူတွေလက်နဲ့တွေဆုံရှုံတာပစ္စည်းတွေဆုံရှုံတာဒီသူလူလူဆုံရှုံတာမဖြစ်အောင်ကျွန်တော်တို့ဒါတွေကိုသူတို့စဉ်းစားပြီးဆောင်ရွက်နေတာဖြစ်တယ်လို့ကျွန်တော်တော့ယုံကြည်ပါတယ်အဲဒါကြောင့်ဒါဆိုလုံးသာခြုံကြည့်မယ်ဆိုရင်ကျွန်တော်တို့တော်လိုက်ရေးမှာဒါကြချုံတာမဟုတ်ဘူးကျွန်တော်တို့တွေအစုတ်အတက်နဲ့လုပ်နေတာဖြစ်တယ်ဒီမှာဟိုအကန့်အသတ်တွေနော် limitation တွေပေါ့နော် constraint တွေဒါရှိတာပေါ့ဒါအစီတွေရှိတာဒါတွေကိုကျွန်တော်တို့ကအားလုံးရဲ့စောစောကပါဝင်မှုတွေနဲ့ကျွန်တော်တို့ကြော်လွှားမှာဖြစ်တယ်ကြော်လွှားနေတယ်လို့လည်းယုံကြည်ပါတယ်အဲဒါမဲ့ဒါလည်းကျွန်တော်တို့စောစောကပြောလို့အသေးချာတွက်ချက်ပြီးတော့သာဆောင်ရနေတယ်စီမံခန့်ခွဲနေတယ်ကွန်မန့်လုပ်နေတယ်လို့ကျွန်တော်တော့မြင်ပါတယ်အဲဒါနဲ့ပတ်သက်ပြီးစိုးစိုးကပြောလို့ပေါ့နော်ဟိုသိပြီးရင်ထိမ့်မှုဆိုတာကျွန်တော်တို့အရင်တည်းကလည်းဒါအားလုံးသိပြီးသားပဲထိမ့်မှုဆိုတဲ့နေရာမှာအခုလို့ဟိုလေချောင်းနဲ့ပတ်သက်ပြီးလေရင်မြန်တို့ခုနကလို့လက်နက်ကြီးတို့ရှိတဲ့အတွက်ထိမ့်သိမ့်ရတာခက်တယ်ဆိုတာသိလို့တချို့နေရာတွေဆိုရင်တိကျဒါကိုစဉ်းစားပြီးမှသိနေတာကိုတွေ့နိုင်တယ်ဥပမာဒီမှာဟိုကရင်ဒီလိုဟာမျိုးလိုက်ကောလိုဟာမျိုးဆိုရင်တကယ်တော့အင်းနဲ့အားနဲ့တိမ့်လိုက်ရင်ရပြီမယ်။ဒါကိုတေချာစဉ်းစားပြီးလုပ်နေတာဆိုတော့မြင်သားပါတယ်နော်။သိတာမြင်သား။ဆိုတော့ဒါကိုကြည့်မယ်ဆိုရင်ဘယ်လိုမျိုးနဲ့ strategy နဲ့တွားတယ်။ဒါတွေအားလုံးကိုခြုံပြီးဒါကြောင့်တစ်စုံလုံးကိုခြုံပြီးတော့မြင်ဖို့လိုတယ်။စဉ်းစားကြရမှာဖြစ်ပါတယ်လို့။ဒါပေမဲ့လည်းတရားကိုနောက်မှတကယ်လို့ဒီလိုမျိုးပေါ့နော်ခုနကသိပြီးရင်ဘယ်လိုထိမ့်မယ်ဆိုတာလဲအဆီဇင်ဆောင်ရွက်ဖို့လဲလို့ရဲဆီဇင်ဆောင်ရွက်နေတယ်လို့လဲဆရာတော်ပြောခြင်းတယ်ဒါပေမဲ့ဆရာတို့တွေအတွက်ဟိုကန့်တတ်ချက်တွေခုနကလို့ရှိနေတာကိုလည်းပဲအားလုံးဒါတဘောပေါက်ပါပါနော်အဲ့ဒီအကန့်တတ်တွေကိုကြော်လွှားပြီးတော့ကောင်းဆုံးဖြစ်အောင်ဆီဇင်ဆောင်ရွက်နေတယ်စီမံနေပါတယ်လို့ဒါကိုလည်းပဲဟို NUG အနေနဲ့ရောခုနကလို့ပေါ့နော်တိုင်းရင်းသားဒေါ်လာရေးအဖွဲ့အစည်းတွေအနေနဲ့ရောအောင်ဆက်ပြီးတော့တေချာစီမံဆောင်ရွက်နေတဲ့အကြောင်းတော့ဆရာပြောခြင်းနဲ့ဒီကြားထဲမှာဒါမျိုးတွေကရှေ့လဲဖြစ်တဲ့လောက်ဖြစ်လာနိုင်တာတွေရှိတယ်။တစုံလုံးသာခြုံငုံပြီးတော့မြင်ဖို့လိုတယ်လို့ဆရာအနေနဲ့တော့ဒီမှာပြောခြင်းပါတယ်။ဟုတ်ကဲ့ဆရာကျေးဇူးပါခင်ဗျာ။ဆရာခုပြောသားလိုပဲပေါ့နော်။တိုင်းတိုင်းနဲ့ပူပေါင်းဆောင်ရွက်တဲ့အခမ်းကဏ္ဍပေါ့။အခုဆိုလို့ရှိရင်ဒါမွန်ဘက်ကနေလဲဒါမွန်ပြည်သက်ပါတီကနေပြီးတော့ဒီတိုင်းတားတော်လိုင်းအဖွဲ့တွေနှွေဦးတော်လိုင်းအင်အားစုနဲ့ပူးပေါင်းပြီးတော့စစ်ကောင်စီကိုတိုက်ခိုက်သွားမယ်လို့ဟိုကြေညာလိုက်တဲ့ပေါ့နော်ဆရာကြီးဒါစစ်အာဏာရှင်တိုက်ဖျက်ရေးထုတ်ပြန်ချက်ပေါ့ဆရာကြီးတို့ NUG ရဲ့အဲသဘောထားဘယ်လိုရှိပါလဲခင်ဗျာဒါတော့တကယ်တိုင်းပဲကြိုးဆိုတာပေါ့နော်ဒါအစနဲ့ကမျှော်လင့်နေတာပေါ့တကယ်တော့ဒါကိုဖြစ်ကျင်လို့မျှော်လင့်နေတာပဲလေကျွန်တော်တို့တွေရဲ့ strategy တဲမှာပဲအားလုံးပြီးတော့သိပြီးသားပေါ့နော်ကျွန်တော်တို့ unity ဆိုတဲ့ strategy
เนาะ coordination ဆိုတဲ့ strategy ပေါ့เนาะအားလုံးကျွန်တော်တို့ဒီဟာ6ခုရှိတဲ့အထက်မှာဒါအရေးအကြီးဆုံး strategy ပြီးသူလူတွေရဲ့ပါဝင်မှုเนาะတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအဖွဲ့အစည်းတွေအားလုံးရဲ့စုစည်းညီညွတ်မှုဆိုတာကိုဒါသွားနေတာဆိုတော့လေအဲ့ဒီ strategy ရဒါအောင်မြင်မှုတစ်ခုပဲလို့ကျွန်တော်မြင်ပါတယ်ဒါအောင်မြင်မှုတစ်ခုပဲဒါအပြင်ကြိုးဆိုပါတယ်နော်ဒါဟာနှစ်ဖက်စလုံးရဲ့အောင်မြင်မှုအားလုံးရဲ့အောင်မြင်မှုလို့ကျွန်တော်မြင်ပါတယ်အလားတူပဲပေါ့နော်အရင်တော့ဒီကာလာလတကနေပြီးတော့ပေါင်းစည်းလိုက်တဲ့အချိန်မှာကရင်နေပြည်နယ်မှာအောင်မြင်မှုတွေအများကြီးရနော်အခုလိုပဲဒါဒီဒါအရေးကြီးပါတယ်မော်ဟာအရေးကြီးတယ်ဒီနေရာဟာတိတ်ကို strategy ကြတဲ့နေရာကျွန်တော်တို့ခုနတနင်္သာရီနဲ့ခုနဒီဘက်ကပဲခူးတို့ခုနရန်ကုန်တို့ဒီဘက်ဒေသနဲ့ချစ်ဆက်တဲ့နေရာကြီးဖြစ်တယ်အဲ့ဒီ strategically အရာကိုအရေးကြီးပါတယ်။တော့တစ်ဖက်ကလည်းထိုင်တစ်ဖက်ကလည်းပင်လယ်ပြင်ရှိတယ်။ဆိုတော့ရေလမ်းရောဒီလိုမျိုး strategy ကြတဲ့နေရာမှာရှိတယ်။အခုလိုမျိုးမွန်အနေနဲ့မွန်ပြည်သည့်အနေနဲ့မွန်အနေနဲ့ပေါ့နော်။အခုလိုပါဝင်လာတာဟာတတွဲလာတာဟာတော်လှန်ရေးနဲ့အတူရှိလာတာဟာအားသိကောင်းတယ်လို့ကျွန်တော်မြင်ပါတယ်။ဒါဟာကျွန်တော်တို့တစ်ဖက်ကဒီစကားစရဲ့ကြရှုံးမှုဖြစ်ပြီးတော့ဒီဘက်ကတော်လှန်ရေးအင်အားစုတွေရဲ့အောင်မြင်မှုဖြစ်တယ်လို့ဆရာမြင်တယ်။အာအရင်တည်းကလည်းဆရာတို့တွေချိတ်ဆက်ပြီးဆောင်ရွက်နေတာရှိတယ်။ဆရာကျမ်းမာရေးတို့ပညာရေးတို့ဆိုရင်ဒီမွန်ဒေတာမှာအစနဲ့ဆောင်ရွက်နေတာရှိပါတယ်။အခုလည်းပဲပို့ပြီးအားကောင်းကောင်းဆောင်ရွက်လာနိုင်မယ်။နော်ကျမ်းမာရေးဆိုရင်အစနဲ့ကျွန်တော်တို့ဒီနေရာမှာဈေးုံစည်းကမ်းတွေလုပ်နေတာရှိတယ်။ဆိုတော့အခုဆိုပို့ပြီးအားကောင်းလာမယ်ဆိုတဲ့သဘောရှိပါတယ်။ဆိုတော့ဒါကြောင့်အခုလိုမျိုးပါဝင်လာတာလက်တွဲလာတာဟာတော်လှန်ရေးအောင်မြင်ခြင်းပဲဖြစ်ပါတယ်။နော်ဒါခုနလိုပေါ့နော်တရားနဲ့တရားအခုဆိုရင်တေချာကိုလက်တွဲချိတ်ပြီးတော့ဒီနေရာကိုကျွန်တော်တို့ပိုင်ပိုင်နိုင်နိုင်ကျွန်တော်တို့ဟိုစိုးမိုးနိုင်မယ်ခုနလိုဖက်ဒရယ်ကိုပြောင်းလဲနိုင်မယ်ဒါကျွန်တော်တို့ဖက်ဒရယ်အာမေအတွက်လည်းအင်အားစုတစ်ခုပို့ပြီးတော့ရလာတယ်ဖက်ဒရယ်လမ်းကြောင်းမှာလည်းပို့ပြီးအားကောင်းလာတယ်ကျွန်တော်တို့ရဲ့ဒေါ်လာရေးဖြစ်တဲ့စစ်အာဏာရှင်ဖယ်ရှားမှုမှာလည်းအမြန်ဆုံးဖယ်ရှားနိုင်စေမယ်အကြောင်းတရားတစ်ခုဖြစ်ပါတယ်လို့နော်ဒါအပြင်ခုနကလိုပေါ့နော်အခုချိန်မှာတိုင်းရင်းသားအဖွဲ့အစည်းအသီးသီးကတော်လှန်ရေးမှာပါဝင်လာပြီးတော့သူ့နေရာသူ့ဒေသတွေကိုပိုင်ပိုင်နိုင်နိုင်စိုးမိုးအုပ်ချုပ်နိုင်မှုတိုက်ပွဲဝင်နေတဲ့နေရာမှာမော်ဟာလည်းပဲဒီလိုပဲပိုင်ပိုင်နိုင်နိုင်စိုးမိုးအုပ်ချုပ်နိုင်လိမ့်မယ်ဒီနေရာကိုပိုင်ဆိုင်လိမ့်မယ်လို့ကျွန်တော်ဟိုမြင်ပါတယ်လို့နော်ဒါနဲ့ပတ်သက်ပြီးတော့အားလုံးကိုကျေးဇူးတင်တယ်လို့ဂုဏ်လဲယူပါတယ်လို့ပြောချင်ပါတယ်โอเคဆရာကြီးခင်ဗျနောက်တစ်ခုကတော့ပေါ့เนาะဆရာကြီးအခုဆိုလို့ရှိရင်စစ်အာဏာရှင်ရဲ့ဖိနှိပ်မှုတွေအကြမ်းဖက်မှုတွေကြောင့်ပေါ့เนาะအာအိန္ဒိယနိုင်ငံတွေစီကိုဒါပြည်သူတွေကထပ်ပြီးတင်းရှောင်ရတဲ့အနေအထားတွေလည်းအများကြီးရှိပါတယ်အဲဒီနေရာမှာပေါ့เนาะအဓိကကျွန်တော်တို့အနည်းဆက်တဲ့နိုင်ငံတစ်ခုဖြစ်တဲ့ဒါထိုင်းနိုင်ငံဆိုလို့ရှိရင်လည်းအခုမြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးစင်းချံအနေနဲ့ဆောင်ရွက်မယ်ဆိုတာသိရပါတယ်ဆရာကြီးအဲ့တော့ NGO အနေနဲ့ပေါ့နော်ကျွန်တော်အခုပြည်သူတွေပေါ်မှာထိရောက်စွာကူညီဆောင်ရွက်ပေးနိုင်ရတဲ့အတွက်ထိုင်းနိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှုတွေရှိနေပြီလားထိုင်းနိုင်ငံအပြင်ပေါ့နော်တခြားဒီအိန္ဒိယနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုအနေအထားကိုလည်းသိပြရစေဆရာကြီးဒါနဲ့ပတ်သက်ပြီးတော့တကယ်တော့နိုင်ငံရေးဝန်ကြီးဌာနကဟိုပြောဆိုထားတာတွေဟိုဟိုဒါနဲ့ပတ်သက်ပြီးဖြေထားတာတွေရှိပါတယ်เนาะအဲ့တော့အဲ့ဓာတွေကိုပို့ပြီးတော့တေချာဒါပြောနားထောင်မယ်ဆိုပိုကောင်းတယ်ဟိုဆရာအနေနဲ့ကတော့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်မှုရှိသလားအိနာနီးချင်းနေနဲ့ပူးပေါင်းဆောင်ရွက်မှုရှိသလားဆိုဆရာတို့ရှိတယ်เนาะအားလုံးနဲ့ရှိဆိုတော့ခုနကထိုင်းနဲ့လည်းရှိတယ်เนาะအိန္ဒိယနဲ့လည်းရှိတယ်တရုတ်နဲ့လည်းရှိတယ်ဘင်္ဂလားဒေ့ရှ်နဲ့လည်းရှိတယ်ဆရာတို့တွေဟာအိနာနီးချင်းနေနဲ့ဒါအားလုံးဆရာတို့တွေရဲ့နိုင်ငံညာရေး policy ပေါ့လေဒါတလောတော့ကလည်းထုတ်ပြန်ထားပြီးသားဖြစ်တယ်ဆိုတော့အဲ့ဒီညီ policy မူဝါဒနဲ့အညီအိနာနီးချင်းနေနဲ့ဆရာတို့ဆက်ဆံနေတာဖြစ်တယ်နောက်အခုလိုမျိုးပေါ့နော်အဲဒီအဲလူသားချင်းစာနာမှုနဲ့ပတ်သက်ရင်ဆရာတို့မှာ policy မူဝါဒရှိပြီးသားနော် people first transparencyequivalent communication ဆိုပြီးတော့မူသုံးချက်ချတာပဲလူတွေပြည်သူသားအဓိက people first ဟုတ်ဒါအလုံးကျွန်တော်အလုံးသိပြီးသားပဲ transparency ဒါအလုံးသိတာထင်ရှားတဲ့ဟာတွေရှိရမယ်နောက်ပြီးကြတော့equivalent communication ဆိုတဲ့ဟိုဘက်ကိုလည်းဆက်ဆံဒီဘက်ကိုလည်းဆက်ဆံဆိုတဲ့ဟာမျိုးပေါ့နော်လူသားချင်းစာနာမှုနဲ့အဲကြောင့်အဲ့ဒီဟာကိုရှိထားပြီးသားဖြစ်တယ်ကျွန်တော်တို့ဒါနိုင်ငံရေးစီရေးကိုပြောနေတာဟုတ်လူသားချင်းစာနာမှုအဲ့တော့ဒီ humanitarian corridor နဲ့ပတ်သက်ရင်ကျွန်တော်သဘောတော့ဒါကျွန်တော်တို့အားလုံးအခုလေးလုပ်နေပါ
အဲ့ဒီကော်ရီဒါမှာရှိနေတဲ့တိုင်းရင်းသားအဖွဲ့အစည်းများသည့်အရေးကြီးတဲ့အဖွဲ့အစည်းတွေအရေးကြီးတဲ့ခန္ဓာမှာရှိတယ်လို့ကျွန်တော်မြင်ပါတယ်ဆိုတော့ကရင်ဆိုရင်ကရင်မှာရှိနေတဲ့ကျွန်တော်တို့ရဲ့ဒေါ်လာရေးအဖွဲ့အစည်းနော်ဒေါ်လာရေးခေါင်းဆောင်တွေဒေါ်လာရေးအဖွဲ့အစည်းတွေကရင်နီဆိုရင်ကရင်နီပေါ့လေအလားတူအဲ့ဒီလိုမျိုးရှိနေတဲ့သူတွေနဲ့ကျင်းနေညှိနှိုင်းတိုင်ပင်ပြီးတော့ဆောင်ရွက်ခြင်းဟာသိအရေးကြီးတယ်လို့မြင်ပါတယ်နော် NUG အနေနဲ့ဒီဟာကိုပါဝင်ပြီးတော့တင်းနေညှိနှိုင်းတိုင်ပင်ပြီးဆောင်ရွက်ခြင်းဟာသိကိုအရေးကြီးတယ်လို့ထင်ပါတယ်သူတစ်ပြည့်အခုလို့ကျွန်တော်တို့တော်လန့်ရေးအရှိန်ဟွန်ကောင်းလာပြီးတော့နေမြေဆိုးမိုးမှုတွေပိုပြီးအားကောင်းလာတဲ့အချိန်ဒီဆိုးမိုးတဲ့နေမြေဒေသမှာရှိတဲ့ပြည်သူလူထုတွေနဲ့အခုလို့ရွေ့သွားတဲ့နော်ပြည်သူတွေအတွက်IDP ပေါ့နော်ရွေ့သွားတဲ့ပြည်သူတွေအတွက်လိုအပ်တဲ့လူသားချင်းစာနာမှုတွေစာဖို့တောက်ဖို့နေဖို့ထိုင်ဖို့ပေါ့နော်ဒီ food တွေနော် shelter တွေဟာအရေးကြီးပါတယ်နောက်ဒါနဲ့ပတ်သက်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေအရေးကြီးပါတယ်ဒါတွေရရှိဖို့အတွက် NUG အနေနဲ့မူဝါဒနဲ့အညီချိတ်ဆက်ပြီးဆောင်ရွက်နေတယ်အခုဒီထိုင်းနဲ့လည်းအစအနေအချိတ်ဆက်မှုတွေရှိပါတယ်အခုလည်းဒါကိုချိတ်ဆက်ဆောင်ရွက်ဖို့အစင်းနေမယ်လုံလဲလုံနေတယ်အဲ့ဒီမှာကျွန်တော်ထောက်ပြကြနေတာကတော့ဒီဟာစကစနဲ့လုံးလို့မရပါဘူးစကစကအဲ့ဒီဒေတာအဲ့ဒီနည်းမြေမှာမစိုးပါမစိုးမိုးနိုင်တော့တာနော်အဲ့လိုမစိုးမိုးနိုင်တဲ့လူနဲ့အဲဒီဒေတာပြည်သူလူထုရဲ့ဝန်ဆောင်မှုဘယ်လိုမှမပေးနိုင်နော်မပေးနိုင်တာသိကြတော့သူတို့ကအခုဆိုရင်ရက်ဆက်ကြမ်းကြုတ်မှုတွေလုပ်နေတဲ့သူတွေပြည်သူကိုဘုံကျဲနေတဲ့သူကပြည်သူကိုဘယ်လိုလုပ်ပြီးလူသားချင်းစာနာမှာလဲပြည်သူမီးရှို့နေတဲ့လူကဘယ်လိုလုပ်ပြီးလူသားချင်းစာနာမှာလဲเนาะပြည်သူကိုခုလိုမျိုးအကြမ်းဖက်တပ်ဖြတ်နေတဲ့သူကဘယ်လိုလုပ်လူသားချင်းစာနာမှာကျွန်တော်တို့ဒီမှာတိုင်းရင်းသားအဖွဲ့အစည်းတွေဆိုရင်အခုဆိုဘလောက်တောင်လူသားဆန်နေဆိုတာအားလုံးတွေ့နိုင်အဲ့တော့လူသားဆန်နေလူသားလို့ပြုကျင့်တဲ့သူတွေနဲ့ဒါလင်လူသားချင်းစာနာမှုကတုံးလို့ရမှာပေါ့เนาะဒါရှင်းပါလေဆိုတော့ဒါကြောင့်အခုလိုအကြမ်းဖက်စစ်တပ်နဲ့နော်ဒီလိုကိစ္စမျိုးကိုဆောင်ရွက်မယ်ဆိုရင်တော့ဘယ်လိုနည်းနဲ့မှအောင်မြင်မှာမဟုတ်ဘူးလူသားဆန်နဲ့လူသားဆန်နဲ့တော်လှန်ရေးကိုလုပ်နေတယ်တော်လှန်ရေးအဖွဲ့အစည်းများနဲ့ဒီနေဇတ်တလျှောက်မှာရှိနေတဲ့တိုင်းရင်းသားအဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်ချင်းသာလင်အောင်မြင်နေရမှာကဘာကြီးကိုလည်းသိစေတယ်နော်ကဘာကြီးရောအိမ်သားနေချင်းတွေရောကဘာကြီးရောအိမ်သားနေချင်းကောကတော့နော်ဒါနဲ့ပတ်သက်ရင်တီတီချာချာနားလည်ဖို့လိုပါတယ်။ဒါပေမဲ့သူတို့တွေကတော့သိရတဲ့အတိုင်းပဲအချို့ကိစ္စတွေမှာသူတို့တွေမှာ bias ရှိနော်သူတို့တွေမှာဒါနဲ့ပတ်သက်ရင် headline မှုတွေရှိတယ်။အဲ့ဒါတွေဟာပြည်သူလူထုကိုခုနှစ်ထိသုံးနှစ်ရှိနေနော်။ဘာမှထိရောက်တဲ့အကူအညီမရဘူးဆိုတာအဲ့ဒီအိမ်သားနေချင်းတွေရဲ့နော်ခုနကလိုဟိုဒါနဲ့ပတ်သက်ပြီးလှုပ်တာ၊ကြိုင်တာ၊တုံ့တက်တာနော်ဒါနဲ့ပတ်သက်ပြီးဆောင်ရွက်တာတွေဟာညတ်တာမှုမရှိလို့ပဲဆိုတာကိုတော့ဆရာတော့ပြောတင်တယ်အခုဒီချိန်ဒီအခါမှာအဲ့လိုညတ်တာမှုမရှိဘူးဆိုရင်ညာဘယ်လိုနည်းနဲ့မှအောင်မြင်စရာမရှိဘူးအဲ့ဒီမအောင်မြင်တာဟာဒီမြန်မာတွေတင်ကျွန်တော်တို့ထိခိုက်တာမဟုတ်ဘူး regional ဒီဒေသကြီးတစ်ခုလုံးရဲ့เนาะတည်ငြိမ်မှုတွေဒီဒေသကြီးတစ်ခုလုံးရဲ့ကျန်းမာရေးတွေဒီဒေသကြီးတစ်ခုလုံးရဲ့လူသားအရေးတွေမှာထိခိုက်တာဖြစ်တယ်ဆိုတာကိုအိမ်သားနေချင်းနေအနေနဲ့ကိုယ့်ကိုဘယ်လိုထိခိုက်နိုင်လဲဆိုတာသူတို့တည်တည်ချာချာစဉ်းစားပြီးတည်တည်ချာချာအလုပ်လုပ်ဖို့လိုတယ်လို့ဆရာတော့ပြောခြင်းတယ်အဲဒါ NUG နဲ့ဒီ ERO များနဲ့ချိတ်ဆက်ပြီး Humanitarian Corridor ကိုကောင်းတဲ့ပုံမှန်အောင်မြင်မယ်လို့ဆရာဒီနေရာမှာတော့ဒီလိုပုံဝင်လင်းလင်းတည်တည်ချာချာပြောခြင်းပါဟုတ်ကဲ့ဆရာခင်ဗျာစစ်ကောင်စီနဲ့ပေါ့နော်သူရဲ့ဒါနောက်လိုက်ပြူစောတိအဖွဲ့ရပေါ့နော်ဒါ YTF ရဲဘော်နှစ်ဦးဟိုအချမ်းဖက်နှိပ်ဆက်ပေါ့နော်အဲနောက်ပြီးတော့အရှင်လက်လက်လည်းမိရှို့တက်ဖြတ်တဲ့အဲကိစ္စဒါပြည်သူတွေအနေနဲ့လည်းတော်တော်ကိုဟိုစိတ်ထိခိုက်ရတယ်ပေါ့နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဆရာကြီးအနေနဲ့ဗမာပြောချင်ပါလေခင်ဗျာနံပါတ်1ကတော့ဒါဟိုပေါ့ War Crime ပေါ့နော် War Crime ဆိုတာဒါကတော့လူတိုင်းသိပြီးသားပဲဒါ War Crime ပဲနော် War Criminal ပေါ့နော် War Crime ပေါ့ဒါ crime against humanity ဒါတွေကအလုံးသိပြီးသားနော်ဒါတွေမကောက်ဘူးပေါ့လေတကယ်တော့အမျိုးသမီးတွေကိုခုန rape လုပ်ပြီးကလေးတွေနဲ့အဲယောက်ျားရှိမှ rape လုပ်ပြီးတတ်တာတွေနော်နောက်ခုနဟိုပါဇက်ထဲကို acid လောင်းထည့်တာတို့ပေါ့ဒါတွေအကုန်လုံးနေဇာရုတွေဟ
တွေ့နေပြီးသားဆိုတော့သူတို့ဟာ war criminal ဖြစ်တယ်ဆိုတာတော့သိကြတယ်ဒါကြောင့်လည်းပဲသူတို့ရဲ့ဇလံအစုံကခုနအများပြောသလိုနိုင်ငံတကာတရားရုံးတွေမှာတက်ပြီးတော့ကျိုးစင်တက်ရမယ်ဆိုတဲ့ဟာဒါကြောင့်ပြောနေတာနော်ဒါကြောင့်ပြောနေဒါကကျိုးစင်တက်ရမယ်အကြောင်းအရင်ဒါအထောက်အထားတစ်ခုပဲလို့အရင်ဆုံးပြောကြတယ်နော်ဆိုတော့ဒါ war criminal ဆိုတော့ဒါနဲ့ပတ်သက်ပြီးတော့အားလုံးဒါသိပြီသားဒါကြောင့်လည်းကျွန်တော်တို့ဒီဒေါ်လာရေးမှာတရားမျှတမှုနဲ့တရားနဲ့ဥပဒေနဲ့အညီအခုလိုကျူးလွန်သူတွေကိုကျွန်တော်တို့ရေးယူရမယ်ဆိုတာဒါကြောင့်လည်းကျွန်တော်တို့တိုင်းသားဖွဲ့စည်းတွေနဲ့အားလုံးပုံသဘောတူညီချက်ထဲမှာဒီကိစ္စပါထားပြီးသားဖြစ်နော်ဒါကြောင့်ခုန justice ကိုရအောင်ကျွန်တော်တို့လုပ်ရမယ်ဒါဟာအခုလိုပြီးတော့မှမဟုတ်ဘူးဒါနဲ့ပတ်သက်ပြီးမှတ်တမ်းမှတ်ရာတွေနဲ့เนาะဟိုရင်တုန်းကဒီဒုတိယကမ္ဘာစစ်တုန်းကဒီနာဇီဟစ်တလာတို့ဖြစ်ခဲ့သလိုပဲမှတ်တမ်းမှတ်ရာတွေနဲ့နှစ်ပေါင်းများစွာအထိညာကဟိုတရားမျှတမှုကိုရှာဖွေရမယ့်ကိစ္စတခုဖြစ်တယ်လို့ထောက်ဆရာဆိုလိုခြင်းဖြစ်တယ်အနံပါတ်1နံပါတ်2ကတော့ဒီလိုပုံစံမျိုးဒီအချိန်မျိုးမှာဒါကိုထည့်လာเนาะခုနကနိုဗ ెంబర్ မှာဖြစ်ခဲ့တဲ့ဟာကိုအခုလို January February ကျမှထည့်လာတဲ့အကြောင်းရင်းကဒါကစကစရဲ့အပြည်သူလူထုအပေါ်မှာဒါပြောင်းလဲသွားအောင်ထုတ်နှက်ချက်တစ်ခုပေါ့နော်ဒီလိုအချိန်မှာအလုံးသိတဲ့အတိုင်းပဲဝေဝါးသွားအောင်ဒါနဲ့ပတ်သက်ပြီးတော့ခုနလိုခံစားမှုတွေဖြစ်သွားအောင်ဒါနဲ့ပတ်သက်ပြီးတော့နှိုးဆွားမှုတွေဖြစ်သွားအောင်ဆိုတာတွေလောက်တာဖြစ်တော့ဒါကျွန်တော်တို့ဘက်ကတော့ပြည်သူအနေနဲ့ကတော့ဒါနဲ့ပတ်သက်ရင်အော်အသေးချာတုံးတက်ပြီးတော့နားလို့ခံယူချက်နဲ့ကိုယ့်ရဲ့တော်လှန်ရေးဟိုအောင်မြင်မှုအတွက်မပိတ်မတုံသွားနေတဲ့လမ်းကြောင်းပေါ်မှာလမ်းကြောင်းမပြောင်းမင်းနဲ့မှန်မှန်ကန်ကန်တုံးတက်ပြီးတုံးပြန်နိုင်မှုအရေးကြီးပါတယ်ဒါလည်းကျွန်တော်ချီးကျူးပါတယ်အခုလည်းဒါနဲ့ပတ်သက်ပြီးတော့အဲ့ဒီဒေတာမှာတို့ခုနဖန်ဆီးတာမှာတကယ့်ကိုလူသားဆန်ဆန်ပေါ့နော်ကျွန်တော်တို့ဟိုကုတ်တော့ contact တွေနဲ့အညီဖန်စီပြီးဆောင်ရွက်နေတယ်ဆိုတာကိုသိစေနေတယ်ဆိုတာကိုတွေ့ရတယ်။ဆိုတော့အဲ့ဒါကြောင့်ဒီဘက်ကတော်လန်ရေးဘက်ကစီဇန်ဆောင်ရွက်မှုတွေအသိကိုကောင်းပါတယ်။ဆိုတော့ဒါအလားတူပါပဲတော်လန်ရေးဒါကိုကျွန်တော် comparative ပေါ့နော်ကျွန်တော်ဒါကိုလည်းဟိုမီဒီယာတွေကိုလည်းတိုက်တွန်းပါတယ်။ဒါနဲ့ပတ်သက်ပြီးဒီတော်လန်ရေးကာလအတွင်းမှာတစ်ဖက်ကစစ်အုပ်စုနဲ့ဒီအကြမ်းဖက်ကဒီရက်ဆက်တာတွေယုံမာတာတွေနော်အခုလိုမျိုးတစ်ခုပြီးတစ်ခုပေါ့နော်ဒီလိုမျိုး acid တွေလောင်းထဲတာတို့တော့အခုလိုမျိုးပေါ့နော်ကိုဝင်ဆောင်တဲ့ကလေးတွေကိုခေါင်းတွေကိုတိပြီးပြစ်တတ်သွားတာတို့ဒါဘယင်းဒီမှာလောလောဆယ်ဖြစ်ထားတဲ့ဟာတွေတော့မသေးသေးတဲ့သူတွေကိုခုနမသေးမရှင်ဖြစ်နေတဲ့အချိန်မှာမီးရှို့တာတို့ဒါတွေကအရင်နေ့ကဖြစ်ခဲ့ပြီးသားနော်ဟိုဒီ2021ဒီဇင်ဘာဒီ Christmas ကာလကြီးမှာဖြစ်တာတွေကိုဖြစ်ခဲ့ပြီးသားနောက်ခုနလိုလူတွေကောက်ရာချီပြီးတော့ဘုံကျဲပြီးတော့တပြက်ခံရတာတို့ဒါရီရာနဲ့နောက်တစ်ခါကအခုစီမှာကျွန်တော်တို့ဘက်ကတကယ်ကိုလူသားဆန်ဆန်ကုတ်တော့ contact နဲ့ညီလုပ်နေရရှိတယ်ခု recently ပဲရခိုင်မှာเนาะဟိုရေထဲမှာတင်းမောပြက်ပြီးရေထဲမှာသွားနေတယ်ရေထဲမှာကဲပါကဲပါအော်နေတယ်เนาะဒီစစ်အစစစ်တပ်တွေကเนาะဒီစကစကเนาะလက်ကင်ဒုတ်တွေကိုလူသားဆန်ဆန်ကဲတင်နေတာကိုတွေ့နော်ရေရဲကနေပြီးတော့လှေနဲ့သွားကဲ့တာနော်အဲ့ဒါကိုတော့တစ်ဖက်ကမှဟိုဓာတ်နဲ့ခုတ်တက်တယ်ပဲပြောအဲ့လိုမဟုတ်ဘူးဒီဘက်ကတကယ်ကိုလူသားဆန်ဆန်အလုပ်လုပ်နေတာပုံတော့ contact နဲ့အညီပေါ့နော်တကယ်ကိုဥပဒေနဲ့အညီစစ်တိုက်နော်အလားတူပဲကရင်နေမှာဆိုရင်နော်အခုလိုမျိုးအလင်းဝင်မှုအလံပြူထောင်းမှုနောက်ကြတော့စစ်သုံးမှန်းဟိုစစ်သုံးမှန်းဟိုတေးချဥပဒေနဲ့အညီထိမ့်သိမ့်နေတာ ड़ी နော်အဲ့ဒါမျိုးတွေအများကြီးပါပဲရှိပါတယ်ဥပမာပြရစီရတယ်ကရင်မှာလည်းရှိတာပဲနော်ဟိုအခုစကိုင်းမဲ့မှာလည်းဒီလိုကျွန်တော်တို့လူသားဆန်ဆန်အကွေးဘက်မှာလုပ်နေရရှိဆိုတော့ဒါကြောင့်အဲ့ဒါတွေကိုတကယ် compare လုပ်ပြီးတော့ကျွန်တော်တို့ဟိုနိုင်ငံတကာကိုလည်းသိအောင်လုပ်ဖို့လို့တလို့ပြည်သူလူထုအနေနဲ့လည်းဒါနဲ့ပတ်သက်ပြီးတော့တတိဝရိယရှိရှိနဲ့တစ်ဖက်ရဲ့ထိုးနှက်ချက်ကိုတစ်ဖက်ကကျွန်တော်တို့ဟိုပုံစံပြောင်းဖို့ပေါ့နော်ကျွန်တော်တို့ image တွေကျွန်တော်တို့ရဲ့ပုံရိပ်တွေကိုပြက်အောင်လုပ်တာကိုကျွန်တော်တို့မပြက်ဖို့လိုတယ်လို့ကျွန်တော်တို့ပြောချင်ပါတယ်တကယ်ကိုကျွန်တော်တို့ကခုဒီဒေါ်လာကြီးကတရားမျှတမှုနဲ့တရားဥပဒေအတွက်တိုက်ဓမ္မအတွက်တိုက်အခုလို့အာတမတွေကိုကျွန်တော်တို့တွေကသိဖို့လိုတယ်ရှောင်ကျင်ဖို့လိုတယ်လို့ကျွန်တော်မြင်တယ်ဆိုတော့ဒါနဲ့ပတ်သက်ရင်လုံးဝခုနကလို့ဒေါသထက်မခံကျင်စိတ်ဖြစ်တာတွေတော့ဖြစ်တယ်နောက်ခုနကလို့တကယ်ကိုဒါဟိုတကယ်တော့တော်တော်ကိုဟိုဒါလူစိတ်နှလုံးလဲမကောင်းစရာတွေပေါ့နော်ဒါပေမဲ့ဒီလိုဟာမျိုးတွေကို
နောက်မဖြစ်အောင်ကိုဒီလိုဟာမျိုးတွေကိုကျွန်တော်တို့တေချာတုံ့တက်ပြီးတော့အဲ့ဒီလိုလူမျိုးတွေမြန်မာနိုင်ငံမှာမရှိအောင်အဲ့လိုနောက်ထပ်ဖြစ်ပျက်မျိုးတွေမဖြစ်အောင်ကျွန်တော်တို့တွေဒါကြောင့်ဒီစနစ်ကိုပြောင်းနေတာဖြစ်ပါတယ်နော်အဲ့ဒီတော့အဲ့စနစ်ပြောင်းတာကိုကျွန်တော်တို့ရဲ့ရည်မှန်းချက်ဥတီချက်မပြောင်းအောင်ဤသူလူလူအနေနဲ့ရောဒေါ်လာရေးအဖွဲ့အစည်းတွေအနေနဲ့ရောဒါမျက်ခြေမပြောင်းအောင်ကျွန်တော်တို့ဟိုကိုယ့်ရဲ့ပန်းတိုင်ကိုရောက်အောင်သွားဖို့လိုတယ်နော်ဒါနဲ့ပတ်သက်ပြီးရင်ဒေချာတုံးတက်ပြီးမှန်ကန်တဲ့အလုပ်ကိုကျွန်တော်တို့ဓမ္မအလုပ်ကိုကျွန်တော်တို့လုပ်ဖို့လိုတယ်အာဓမ္မကိုကျွန်တော်တို့တိုက်ဖြတ်ဖို့လိုတယ်ဒါတွေကိုဒေချာမှတ်တမ်းတင်ပြီးတော့ဒေချာစုဆောင်ပြုစုပြီးတော့ကျွန်တော်တို့ခုနလို IMM တို့ကိုလည်းပို့ထားပါတယ်ကျွန်တော်တို့ပို့ထားပြီးသားဖြစ်ပါတယ်ပို့တယ်လို့ဒါဟာမိသွားမဲ့ကိစ္စမဟုတ်ဘူး now နော်ကဘာတည်တဲ့၍တရားကိုနော်မျှတမှုရှိအောင်ဒါနဲ့ပတ်သက်ပြီးအေးအေးယူမှုအရာဥပြုမှုဖြစ်အောင်ကျွန်တော်တို့ဆောင်ရွက်ရမှာဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။အဲကြောင့်တရားကိုကျွန်တော်တို့တကယ်မှတ်တမ်းတင်ပြီးတော့အရင်တုန်းကဒုတိယကမ္ဘာစစ်တုန်းက War Crime ကျူးလွန်ခဲ့တဲ့သူတွေကိုအရေးယူတယ်လို့မျိုးဒီမြန်မာနိုင်ငံရဲ့ကျွန်တော်တို့အနာဂတ်မှာဒီ War Criminal တွေကိုအရေးယူရမှာဖြစ်ပါတယ်လို့ဆရာအနေနဲ့ပြောချင်ပါတယ်။ဟုတ်ကဲ့ပါဆရာခင်ဗျာ။မြန်မာနိုင်ငံမှာဆက်နာတင်ပြီးရဲ့နောက်ပိုင်းပေါ့နော်ဒီမိုကရေစီပြန်လည်တည်ဆောက်ရေးအခမ်းအနားပေါ့ဒါဥရောပပါလီမန်မှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။နောက်ဆရာကြီးအနေနဲ့လည်းဒီမှာတက်ရောက်ဆွေးနွေးခဲ့တယ်လို့သိရပါတယ်ခင်ဗျ။ဒါနဲ့ပတ်သက်လို့လည်းပြောပြပါအောင်ဆရာကြီး။ဒီပြီးခဲ့တဲ့ရပိုင်းနေရာပေါ့နော်ပြီးခဲ့တဲ့ရပိုင်းနေရာကျွန်တော်အနေနဲ့ဟိုခီးသွားပြပါတယ်။ကျွန်တော်ဂျာမနီကိုသွားတယ်။နောက်ဒီဘရပ်ဆဲကိုသွားတယ်ပေါ့နော်။ဒါအဲ့ဒီမှာလည်းအရင်တုန်းကကျွန်တော်ဒီဟိုအမေရိကန်ကိုဩစတြေးလျတို့သွားတယ်လို့ပါပဲအဲကျွန်တော်ဟိုရည်ရချက်၄ခုနဲ့သွားခဲ့တာပေါ့နော်နံပါတ်၁ကတော့အဲဒီဂျာမနီတို့ဘရပ်ဆဲလ်တို့နောက်ဒီ European Union မှာရှိနေတဲ့ European Parliament မှာရှိနေတဲ့အဖွဲ့အစည်းတွေပေါ့နော်အဲ government လို့သူတို့နိုင်ငံကအဲခေါင်းဆောင်နေတဲ့အဖွဲ့အစည်းတွေနဲ့ကျွန်တော်တို့ Parliament Member တွေနဲ့တွေ့တယ်ပေါ့လေအဲ့ဒါနံပါတ်၁ပေါ့နောက်နံပါတ်၂ကတော့သူတို့စီက INGO International Organization နေနဲ့ကျွန်တော်တွေ့ပါတယ်။အဲတွေ့ပြီးတော့ဒါအခုညီတောင်းတယ်ပေါ့နော်။သူတို့စီကနိုင်ငံအကြီးအကဲတွေဆိုတော့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေနဲ့တွေ့ပြီးတော့ကျွန်တော် advocacy လုပ်တာပေါ့နော်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပျက်နေတဲ့အကြောင်းအရာတွေဘာတွေဖြစ်ပျက်နေတာလဲ။ဘယ်လိုလဲ။ဒါနဲ့ပတ်သက်ပြီးသူတို့တွေကိုကျွန်တော်တို့နောက်ဆုံးအခြေအနေတွေအထိကိုဟိုကျွန်တော်ရှင်းပြတယ်ပေါ့နော်။ဒါနဲ့ပတ်သက်ပြီးသူတို့ကလည်းမေးခွန်းတွေထုတ်တာတွေရှိတယ်။အဲမေးခွန်းတွေကိုကျွန်တော်ပြန်လည်ဖြေကြားတာတွေရှိဆိုတော့လုပ်တယ်။နောက် INGO တွေနိုင်ငံတကာအကူအညီရဖို့ကြားရှိဖို့တွေကျွန်တော်တို့ပြောတယ်။နောက်နံပါတ်3ကတော့သူတို့စီမှာရှိနေတဲ့နောက်ပညာရေးကျန်းမာရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကိုကျွန်တော်တွေ့ပြီးတော့သူတို့တွေနဲ့ကျွန်တော်တို့ဆွေးနွေးခဲ့စကားပြောခဲ့။နောက်အရင်ရှိပြီးသားအကူအညီတွေကိုထပ်ပြီးတိုးချဲ့ရရှိဖို့နဲ့နောက်ထပ်အကူအညီအသစ်တွေရဖို့အတွက်ကျွန်တော်တို့ဆွေးနွေးခဲ့တာရှိတယ်။နောက်တစ်ခုကတော့အဲ့ဒီမှာရှိနေတဲ့မြန်မာ community နဲ့တွေ့ခဲ့တယ်ပေါ့နော်။မြန်မာ community နဲ့တွေ့ပြီးတော့မြန်မာ community တွေကိုကျွန်တော်တို့အပြန်အလှန်သူတို့အားတွေကိုယူသလိုကိုအားတွေသူတို့ပေးပြီးတော့ကျွန်တော်တို့တွေမြန်မာ community တွေရဲ့၃နှစ်ပါဝင်နေမှုကိုကျွန်တော်တို့အတိအမှတ်ပြုတဲ့လုပ်တွေလုပ်ခဲ့တယ်လို့ကျွန်တော်တော့ဟိုဒါအကြံဉာဏ်ဖြည့်လို့ရတယ်။အဲ့ဒီမှာကျွန်တော်နောက်ခုန European Parliament မှာကျွန်တော်တို့ panel discussion တခုဒီ first ferry ပေါ့နော်၃နှစ်ပြည့်တဲ့အနေနဲ့ဒါ European Union ကလုပ်တာဖြစ်ပါအဲ့ဒီကလောက်တာကိုကျွန်တော်ဖိတ်ကြားတဲ့အတွက်ကျွန်တော်သွားခဲ့တာဖြစ်ပါတယ်။ဆိုတော့အဲ့ဒီမှာဒီအဲ European Parliament ရဲ့ဘုရင်တော်ကအဲဥက္ကဋ္ဌအဟောင်းပေါ့နော် President အဟောင်းအဲ Former President Mr. Brody က Chair လုပ်ပါတယ်။အဲ့ဒီပွဲမှာ Now Vice President အခုလောလောဆယ် Vice President ဖြစ်နေတဲ့ ED Hotler က Panel အနေနဲ့ပါတယ်နော်။သူကလည်း opening remark တွေပါပြောပါသက်ဆိုင်ရာနိုင်ငံအသီးသီးပေါ့နော်ခုနဂျာမနီတို့အီတလီတို့နောက်နယ်သာလန်တို့အဲ့ဒီကနေပါပြီးတော့အဲဒီမှာကျွန်တော်တို့ဆွေးနွေးမှုတွေပဲနဲ့လုပ်ခဲ့ပါတယ်။နောက်မြန်မာနိုင်ငံကလည်းပဲအဲ့ဒီပဲနယ်ထဲမှာ online အနေနဲ့ KNTF ကဟိုကကွန်ပျူတာတက်တယ်။နောက်ဆီယမနော်ဆူဇနာလာလာဆိုတက်ပါတယ်။နောက်တော့မြတ်တီတာထွန်းသူလည်းပါတယ်ပေါ့နော်ဒီ CRPH ပါပြီးတော့ကျွန်တော်တို့တရားကိုလုပ်ခဲ့ပါတယ်။နှစ်နာရီခွဲကြာတဲ့ပန်နယ်တစ်ခုဖြစ်ပါတယ်။တော်တော်အောင်အောင်မြင်မြင်လုပ်နိုင်တယ်။အပြင်အဲ့ဒီနေ့ကအဲကျွန်တော်ကိုမိကွန်းတစ်ခုမေးတာမှာအဲ့ဒီနေ့ကပဲထွက်တဲ့
ဒီကျွန်တော်တို့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ joint statement ပေါ့နော်အဲ့ဒါအနေနဲ့ပတ်သက်ပြီးသူတို့မေးတဲ့မေးခွန်းကိုကျွန်တော်ပြေးပါတယ်အဲ့ဒီမှာဒါဟာအသိကိုအရေးကြီးတယ်ကျွန်တော်တို့အတွက်တော့ဒီ joint statement ဟာအသိအရေးကြီးတယ်ဒါကိုရဖို့အတွက်အဲနှစ်နှစ်ကျော်ကျော်လောက်စူးစမ်းခဲ့တာမှာအခုချိန်မှာထွက်လာတာဖြစ်တယ်ဒါဟာကျွန်တော်တို့ဒေါ်လာရေးတစုံလုံးအတွက်အားကောင်းတဲ့အဲကျွန်တော်တို့ပေါင်းစပ်မှုသဘောတူညီမှုနားလည်မှုရရှိတာဖြစ်ပြီးဒီသဘောတူညီချက်ပေါ်ကိုဘုံသဘောတူညီချက်ပေါ်ကိုကျန်တဲ့အဖွဲ့အစည်းတွေလည်းပါဝင်လာနိုင်အောင်ဒါဟာသဘောတူညီလက်မှတ်ရေးထိုးထားတဲ့ဟာဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောခဲ့ပါတယ်လို့နောက်ဒါအပြင်အဲ European Parliament ကဒုဥက္ကဋ္ဌရောနောက် Informal President ကရောဒီမြန်မာအရေးခင်းတဲ့ပတ်သက်ပြီးသူတို့ဘက်ကပုံမူပြီးတော့ဒီထက်ပုံမူပြီးတော့အဲကူညီနိုင်အောင်မြန်မာနိုင်ငံရဲ့ဒီ Democracy အဲ Federal Democracy Transition မှာတော်လှန်ရေးပြောင်းတော့လည်းအောင်မြင်အောင်တော့လည်းအပီဆက်လက်ကူညီနိုင်မှုကိစ္စတွေရောသူတို့ဟိုဆောင်ရွက်တင်နေဆိုတဲ့အကြောင်းပြန်လည်ဆွေးနွေးတာကိုကျွန်တော်အနေနဲ့ရရှိခဲ့ပါတယ်လို့ကျွန်တော်တို့ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျာအာဆရာကြီးနောက်ဆုံးအနေနဲ့ပေါ့နော်အခုဒါပြည်သူ့မှပြည်သူတို့ program ကတဆင့်ပေါ့ဆရာကြီးအနေနဲ့ပြည်သူတွေကိုပေးချင်တဲ့သတင်းစကားဆိုရင်ဘာများဖြစ်မလဲခင်ဗျာအပြည်သူတွေပေးချင်တဲ့သတင်းစကားဆိုရင်တော့လွန်ခဲ့တဲ့သုံးနှစ်နဲ့အခုနဲ့ရှင်းကြည့်လိုက်ရင်ဒါအတိတ်အရေးပါเนาะအော်မြန်မာနိုင်ငံရဲ့ခေတ်အဆက်ဆက်ပြောင်းလဲနေတဲ့တော်လှန်ရေးတွေပြောင်းလဲမှုတွေအားလုံးကိုပြန်ကြည့်လိုက်ရင်ဒီနေ့နဲ့ရှင်းကြည့်လိုက်ရင်အများကြီးသိတာပါတယ်เนาะသိတာဆိုတော့အောင်မြင်မှုတွေကတော့တေချာပေါက်ရတယ်ဒီတော်လှန်ရေးကကျွန်တော်ထင်ပါတယ်အကြာမီမှာပြီးဆုံးတော့မှာဖြစ်ပါတယ်ဒါတစ်ဖက်ကဒီစစ်အာဏာရှင်ဟာလည်းတနေ့ပြီးတနေ့တရက်ပြီးတရက်ပြိုလဲနေပြီဖြစ်ပါတယ်။နောက်လျှောက်ပြိုလဲနေပြီဖြစ်တယ်။တစ်ဖက်ကတော်လန်ยีအင်အားစုတွေကတနေ့ပြီးတနေ့တရက်ပြီးတရက်နောက်လျှောက်တိုးတက်အောင်မြင်နေပြီးတော့အားပိုကောင်းနေတာဖြစ်ပါတယ်။နော်လူရင်အားစီယုံยีအင်အားနိုင်ငံยีအင်အားတွေလည်းပိုကောင်းနေတာဖြစ်ပါတယ်။ဒါကြောင့်မကြာမီတစ်ဖက်ကပြိုလဲတော့မှာဖြစ်တယ်။နောက်ပြည်သူလူထုတွေရဲ့ပါဝင်မှုအားလည်းကောင်းတယ်ပြည်သူတွေကိုလည်းတကယ့်ကိုကျေးဇူးတင်ပါတယ်။အခုလိုမျိုးပေါ့နော်ကိုယ်ဆိုရင်တိုင်းရင်းသားအဖွဲ့အစည်းကပို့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 ပြီးတော့ပါဝင်လာပြီပို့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 ပြီးတော့စီးလုံးလာတယ်ပို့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 ပြီးတော့အောင်မြင်လာတာတွေ့ရတယ်အခုချိန်မှာရခိုင်မှာဆိုလဲတိတ်ကူအောင်မြင်တယ်ဒါတွေကတကယ့်ကိုနော်ဂုံပြူတိုက်တဲ့တကယ့်ကိုထူးခြားတဲ့ကမ္ဘာတမိုင်းမှာတော့တွင်မဲ့နော်ဒါအောင်မြင်မှုတွေဖြစ်ပါတယ်နော်အခုလိုမြို့တွေသိမ့်နိုင်တာအပြင်လေကြောင်းရောရေကြောင်းရောပေါ့နော်ဒီရေတက်ကိုအခုလိုဖြိုခွဲနိုင်တာတွေဟာတကယ့်ကိုထူးခြားတဲ့အောင်မြင်မှုတွေဖြစ်ပါတယ်။ဒါတွေအတွက်လည်းပါဝင်နေတဲ့ဟိုတိုင်းရင်းသားအတော်လိုက်အဖွဲ့အစည်းအသီးသီးကိုလည်းဂုံလဲပြူပါတယ်ဂုံလဲယူပါတယ်ဒီနေရာမှာအလေးလဲပြူတယ်ဒီပါဝင်ဥဆောင်နေတဲ့ခေါင်းဆောင်တွေကိုရောအခုတိုက်ပွဲမှာပါဝင်နေတဲ့တူးချင်းတူးချင်းတယောက်ချင်းတယောက်ချင်းစီကိုရောအလေးပြူဂုံပြူပါတယ်ဒါဟာကျွန်တော်တို့မြန်မာနိုင်ငံရဲ့ရာဇဝင်တမိုင်းပြောင်းလဲနေခြင်းဖြစ်ပါတယ်အဲဒါကြောင့်ဒီအချိန်မှာဒီလူလူတရလုံးအခုချိန်မှာမကြမီဆုံးတက်တော့မှာပေါ့နော်ပြေးကြတယ်တစ်ဖက်ကအခုဒီခုစဉ်ကျွန်တော်လူလူတိုက်ပွဲနဲ့စစ်ရေးတိုက်ပွဲပေါင်းစပ်ဖို့ရောတစ်ဖက်ကအခုသူတို့ထုတ်လိုက်တဲ့ဒီအကြမ်းဖက်အဲကျွန်တော်တို့လူစုဆောင်တဲ့သူတို့လူစုဆောင်တဲ့ကိစ္စအောင်ဒါဟာကျွန်တော်တို့အတွက်တွန်းအားဖြစ်တယ်ဒီတွန်းအားပေါ်မှာအခြေခံပြီးတော့အခုကျွန်တော်တို့ရဲ့တိုက်ပွဲကိုလူလူတိုက်ပွဲစစ်ရေးတိုက်ပွဲပေါင်းစပ်ပြီးတော့တိုင်းရင်းသားအဖွဲ့အစည်းအားလုံးနဲ့လက်တွဲညီညီနဲ့တော်လှန်ရေးကိုအခုဒီရပိုင်းလှပိုင်းနေမှာအရှိန်အဟုန်နဲ့တွန်းလိုက်ကြရအောင်တွန်းကြပါစို့တွန်းပေးပါလို့ဆရာအနေနဲ့တိုက်တွန်းလိုပါတယ်လို့ဟုတ်ကဲ့ပါဆရာကြီးအခုလိုနိုင်ငံတာဝန်တွေနဲ့မအားလက်တဲ့ကြားကနေကျွန်တော်တို့ပြည်သူတွေသိလို့တများမေးခွန်းတွေကိုပြည်သူ့မှပြည်သူတို့ပရိုဂရမ်ကနေတစင်အချိန်ပေးဖြေကြားပေးရအတွက်ဆရာကြီးကျေးဇူးထူးတင်ရှိပါတယ်ခင်ဗျာကျေးဇူးပါရေတော်ပုံအားမြည်ရေတော်ပုံအားရမြည်ဆရာကြီး